ကရင်နီဘီဒီမောဆုံမြို့နယ်အနောက်ဘက်ခြမ်းကရွာတိုင်းနီးပါးမှာတုတ်ကွေးနဲ့ငှက်ပြာယောဂအဖြစ်များနေပြီးဆေးဝါးအကူအညီတွေလည်းလိုအပ်နေတယ်လို့ဒေတာခန့်တည်င်းအရင်းမြစ်တွေကပြောပါတယ်။ဒီမောဆုံမြို့နယ်အနောက်ဘက်ခြမ်းလွိုင်နံဖစွန်ထဲမှာရှိတဲ့ရွာတရွာမှာလူဦးရေ100ကျော်တုတ်ကွေးယောဂခံစားနေရတယ်လို့ကျေးရွာဆေးပိခန်းက CDM သူနာပြုဆရာမတစ်ယောက်ကပြောပါတယ်။ဒါပြင်ငှက်ပြယောဂလည်းဖြစ်ပွားနေပြီးရွာခန့်တွေနဲ့စပေးရှောင်တွေဟာနာစီချောင်းဆိုးတာကိုပူတာခေါင်းမူးတာလေချောင်းနာတာချမ်းစစိမ့်ဖြစ်တာစတဲ့ယောဂလက္ခဏာတွေကိုခံစားနေရတယ်လို့ဆိုပါတယ်တုတ်ကွေးယောဂနဲ့ငှက်ပြယောဂတွေကိုစပေးရှောင်တွေနဲ့ရွာခန့်တွေတာမကတော်လရင်အဖွဲ့အစည်းတွေကရေးဘော်တွေလည်းခံစားနေရတယ်လို့တော်လရင်ရေးဘော်တယောက်ကပြောပါတယ်လက်ရှိဖြစ်ပေါ်နေတဲ့စီရေပရိပခါတွေကြောင့်ဈေးဝါးတွေဝယ်ယူဖို့နဲ့တည်ယူပို့ဆောင်ဖို့ခက်ခဲတာငွေကြေးမလုံလောက်တဲ့အတွက်ဈေးခန်းမတွားနိုင်တာဈေးမွေစားနိုင်တဲ့စတဲ့အခြေအနေတွေကြောင့်စီမီတူနဲ့ကုတနေကြရတယ်လို့ဒေတာခန့်တွေကပြောပါတယ်။လက်ရှိကျေးရွာဈေးပိခန်းတွေမှာလည်းဈေးဝါးမပြည့်စုံတဲ့အပြင်လုံလောက်မှုလည်းမရှိတဲ့အတွက်အကူအညီပေးတဲ့အဖွဲ့အစည်းတွေအနေနဲ့ကူညီထောက်ပံ့ပေးဖို့တောင်းဆိုတယ်လို့ကျေးရွာစေပိခန်းက CDM သူနာပြုဆီယမကဆိုပါတယ်